Oh Gaga, oh Gaga. ဆေချမ်းသာဆေချမ်းသာ၍ဥယျာဆန္ဒပြဝစီကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေရန်အလုံးအားဖရာမြတ်ဆုံးယေရနာတရားမြတ်ဆုံးယေရနာတန်ခမြတ်ဆုံးယေရနာဣယေရနာမြတ်သုံးပါထုအားရှုတိမြတ်နုနဲ့ဆုံးမိုးရေရှိခိုးပူဇော်ဖုမြောင်းမနိယောခရောချသောတကိစ္စကာရဝပနာမကုသိုလ်စေရနာဖြာပြတို့ကြောင့် ရှင်ဤခမ္မစာရိတ္တရှိခြင်းဇမ္မာခြင်းခွန်အပ်လပြေဝခြင်းညံ့ပညာကြီးခြင်းစရှင်သောကောင်းကျိုးချမ်းသာမင်္ဂလာပေါင်းလို့နေပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားကိုခြင်းချံကျိုးကိုပွားများအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လျှင်စောစွာကိုးစီးကိုးငါမျက်မှောက်ပြုလွယ်နိုင်ကြပါစေ อัมบันติอิตรณีนะทะอิสติลังอิสติลังอมัญญาสามิอมัญญาสามิโลกังกัตวาโลกังกัตวาอิลันติทาอิลันติทาอิบันติอิบันติ อัมบันติอัมบันติอิตรณีนะทะอิสติลังอิสติลังอมัญญาสามิอมัญญาสามิอนุกังกัตวาอนุกังกัตวาอิลันติทาอิลันติทาวิบันติวิบันติ อิตรณีนัตถะอิสติลังอมัญญาสามิอมัญญาสามิอนุกังกัตวาอนุกังกัตวาอิลันติทาอิลันติทาวิบันติวิบันติชะมังวะดามิตังเวดีทาอามะวะ ဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဩဒံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိဒုတိယံဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံဘုဒ္ဓံတရဏံဂစ္ဆာမိ အ
Dadiyambi Bodhantaranangi Sami Dadiyambi Dhammantaranangi Sami Dadiyambi Dhangantaranangi Sami Rana kemenam beri bonam, anadi pada wirawni dekhavran dmadiyami. Adenada na wirawni dekhavran dmadiyami. Kami tumi sasara wiramni dekhavaranda madiyami. Kami tumi sasara wiramni dekhavaranda madiyami. Udawada wiramni dekhavaranda madiyami. Udawada wiramni dekhavaranda madiyami. Turamiriya misabhamadathana wiramni dekhavaranda madiyami. Idam itilam, nibbana ta, isyo, hodu, tidrani na daha pisa dilan damandarugan kadwa abamadi na tambadita. ตาดนาดอนนี่2582ก็จะตะเกรด1287ปัจจุบันสัตย์เนี่ย2020นี้สนวริละ9ရက်ตะนี้ฤนี้มันนี่ได้ดิตาจีมหาอ๋อมีมิ้วเนี่ยป้องเล่ไดมหาอ๋อมีชวยตาเลยองธรรมเวมันโดจีตื่นสินจิมะปิโลอติ มัมมุสีมีตาสุอิสัตตเจยเหมี่ยวเตยอลุรธรรมปูชาอุทุธรรมตะเพ็งขันธ์9นภวิบะญาณเนอโกอมาญาโกอมุทาฤตุรมะมณีโสดะตระอุอ่องไนสุยตีริตุรมะเต็งกีดอมิ่ญญ์หน่วยตามองเฮ็งตุมองเญ็งขั่นจอ ตรีชวยเซ็งชวยยรณาไซมิตาสุโรอิอมตะทานะธรรมทานะอภิเพ็งหอจาอัตโตพยาอสิตฤยันฉีย วงคันเปาะจ้ะได้ปกติฮะกอรมะพุทธะไม่ป่วนเก่งก็เว้ยชื่อนี่จ้ะอะဖြစ်တယ်ပေါ့ဘာကြောင့်လို့ဆိုရင်လောကမှာဖျားပေါ်လိုက်မယ်ဆိုတဲ့ဘုဒ္ဓကောလာဟလဆိုจุติပြီးတော့ဖြစ်ပေါ်လာဖြစ်ပေါ်လာတဲ့အခါကျတော့ညမယံဆိုရင်မင်းလောင်းပေါ်လိုက်မယ်ဆိုတဲ့ကောလာဟလကြောင့် သူကလည်းမင်းလောင်ငါလည်းမင်းလောင်မင်းလောင်นี่ပေါ်ကြတယ်လို့ပဲဖျားဖြစ်ပေါ်လိုက်မယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ပေါ်ထွန်းလိုက်မယ်လို့ဆိုတဲ့အခါမှာကိုယ့်ကိုဗုဒ္ဓဖျားလို့အတိမပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်တွေအများကြီးရှိကြတယ်။ယသဗျာမပွင့်ရင်ဗုဒ္ဓလို့သူတို့ကိုယ်သူတို့ဝန်ခံပြောကြနေတဲ့ပုဂ္ဂိုလ်6ဦးရှိတယ်။ သုရဂုသတ္ထာရောဆရာကြီး6ဦးအဖြစ်သမတ်ဖော်ပြထားတာဖြစ်တယ်ပုရဏကတ္တဝမက္ခလိကောသလာတင်စရဗေလထဗုဒ္ဓအစိတကိတကမ္မလာပကုဒကိစ္ဆယနာနိဂန္နာနာတာဗုဒ္ဓလို့ဒီ6ဦးဟာ
ตะเปยเน่ลุลุลกะจีมาปอท้อนน่ะพี่ตูก็แลพุทธะอ้าแลพุทธะลุลกะมากูอายุสาริโกกูฮ้อเปาะพี่รอนี่ล่ะนอกซ้อมมาพุทธะริเมียนน่ะดิด้วยจังกอตระมินีโกไรงะนั้นน่อเป่นพี่รอตรุกู ကိုယ်တော်ဘုရားလူဝန်ခံသလားလို့တိုက်ရိုက်မေးယူရတော့အောင်အခြေအနေဖြစ်ပေါ်လာတယ်သူတို့အများစုကစတင်ပေါ်ပေါက်လာတဲ့အချိန်မှာတော့ဖာဇေကျုပ်ဘက်မှာပေါ်ပုံရဖြစ်ပေါ်လာပြီးတဲ့နောက်မှာဒေသစာရီနီးပြီးတော့ကောသလတိုင်းတောင်ထိပ်မြို့ကိုလည်းပဲရောက်ရှိသွားကြတဲ့အခါ ဘုရားဗုဒ္ဓနဲ့လောကလူတွေဟာကိုယ်ဝဲစိတ်ကကိုယ်ဝဲစိတ်ကကြတဲ့အခါမှာအဲ့ဒီဗုဒ္ဓလို့သူတို့ကိုသူတို့ဝန်ခံပြောကြအဓိကအားဖြင့်မပြောကြတော့ဆိုတော့သူတို့ဟာသွားနေရင်ပဲဖြစ်စေရက်နေရင်ပဲဖြစ်စေ အိနေရင်ပဲဖြစ်စေအိပျော်နေတော့ပဲဖြစ်စေနိုးနေတော့ပဲဖြစ်စေသူတို့ရဲ့အရာခတ်သိန်းကိုသိတဲ့မြင်တဲ့ဉာဏထသနာလို့ခေါ်တယ်တပည့်ညွတ်တဲ့ဉာဏ်တော်ကြီးဟာအမြဲတမ်းရှိနေတယ် omnipresent လို့ခေါ်တယ်အလုံးသိတဲ့ဉာဏ်ကြီးဟာအမြဲတမ်းရှိနေတယ်လို့ဝန်ခံပြောကြကြတယ် လက်ခံတဲ့လူတွေရှိတယ်လို့လက်မခံတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ပေါ့။တဘာဝအဖြစ်ကြည့်မယ်ဆိုရင်ဖြစ်နိုင်ကြအကြောင်းမရှိတာဘာတော့ဆိုရင်အိပ်ပျော်နေတော့လေဒီဉာဏ်ကြီးရရှိနေတယ်ဆိုတာကြတော့ဒါတဘာဝကိုလွန်ဆန်းသွားတဲ့သဘောဖြစ်သွားတယ်ပေါ့နော်။အဲဒီလို ထာဝရသူတို့အသိဉာဏ်ကြီးရှိနေတယ်လို့ပြောကြတဲ့အထက်မှာကောရမဘုရားပွင့်လာတဲ့အခါကျတော့မြတ်စွာဘုရားကလည်းပဲအဲ့ဒီထာဝရသိနေတဲ့အသိဉာဏ်ကြီးသွားနေတော့ထိုင်နေတော့ယက်နေတော့လဲလျောင်းနေတော့အိပ်ပျော်နေတော့နိုးနေတော့ထာဝရသိနေတဲ့တပည့်တော်ဉာဏ်ရှိတယ်ဆိုတာလက်ခံသလားဆိုကောရမဘုရားကတော့လက်မခံဘူးပြော ငါလက်မခံဘူးငါအဲ့ဒီညံမျိုးရှိတယ်လို့ငါလက်မခံဘူးဆိုအဲ့ဒါကိုကိုးကားပြီးတော့နိုင်ငံညာလူတွေကရှောင်းရောင်းမှားမှားရောင်းဝါလုပ်ပြီးတော့တပည့်ရညာရှိသလားလို့မေးတာကိုရသော်ပြလက်မခံတယောင်ယောင်ရေးချတယ်ပေါ့အမှန်ကတော့ဘာပါနေတော့ဆိုအိပ်ပျော်နေတော့ဆိုတာပါတယ်နိ ဒီပြောနေတော့အသိဉာဏ်ဆိုတာဘယ်လိုလုပ်ရှိနိုင်မှာတော့အဲ့ဒီနေပါတယ်ဆိုဘဝင်စိတ်ပဲဖြစ်မှာပေါ့နော်အဲ့ဒီယုတ်တိမရှိတဲ့ဇာတ်အကြောင်းမြတ်စွာဘုရားပယ်ချခြင်းပဲဖြစ်တယ်ပေါ့အဲ့ဒါအိသဘိုက်ကိုဖတ်မိတဲ့ပုဂ္ဂိုလ်တွေကတော့မြတ်စွာဘုရားကိုယ်တိုင်ကတတတံသမိတံပစ္စုပ္ပတိတံညာနာတတနာပစ္စုပ္ပတိတံထာဝရရှိနေတဲ့အသိဉာဏ်ကြီးသူ့မှာမရှိဘူးလို့ပြောတာ အဲ့ဒါကိုကြည့်ပြီးမြတ်စွာဘုရားကတပည့်တော်ဉာဏ်ကြီးရှိတယ်ဆိုတော့လက်မခံဘူးလို့ဒီလိုဏိဂုံးဆွဲတဲ့ဇာတ်တွေကတော့မကံမှုမရှိဘူးပေါ့နော်တကယ်ကတော့ဉာဏ်ဆိုတဲ့သဘောဝတရားဟာအတုံးချလို့ရှင်သိတာလို့ဆိုလို့ပေါ့မျက်စိတောင်မှမိတ်တိုင်းဘယ်လိုလုပ်မြင်မှာမလို့ဖွင့်ကြည့်မှမြင်မှာပေါ့သဘောဝမှာ ဒါဆိုရလဲဒေအိနဲ့ထဲထားရင်ဘယ်လိုလုပ်ခုတ်ဖြတ်နိုင်မှာတော့ဒါကလည်းပဲအတုံးချတဲ့အင်အားနဲ့ပေါင်းစပ်မှဖြတ်เสียရှိတာပြတ်လို့ရတယ်သူကသူနေဘယ်လိုလုပ်ပြညံဆိုရလဲတိကျင်လို့အတုံးချမှအလုံးလုံးမှာပဲဖြစ်တယ်ပေါ့အတုံးမချဘဲနဲ့အလုံးလုံးနေတယ်ဆိုတဲ့ညံဟာလောကမှာမရှိနိုင်နော်မရှိနိုင်သဘာဝလည်းမရှိနိုင်ဘူးတဲ့ အဲ့ဒါကိုညင်းပယ်ခြင်းသာဖြစ်တယ်လို့က
ကောဓရမင်းကြီးရဲ့နန်းတော်ရောက်တဲ့အခါကျတော့ဆရာကြီးချက်ဦးကတော့ဘုရင်ရှိမှာတိရိစ္ဆာန်တိုင်းမိုးလေမိလိုက်တဲ့အခါမှာဝိလေကြောင့်မနဲ့ဖြစ်သွားကြတယ်။နော်ဝိလေကြောင့်မနဲ့ဖြစ်သွားတယ်။မြတ်စွာဘုရားအလှည့်ရောက်တော့မြတ်စွာဘုရားနဲ့ဆုံတဲ့အခါမှာလည်းကောဓရမင်းကြီးကဒီမိကုန်မိလိုက်တယ်။ ရှင်ဂေါရမယောဘုရားလို့ဝန်ခံမှသလားဆိုမြတ်စွာဘုရားကတိတိမမတ်နဲ့တိတိကြကြပွင့်ပွင့်လင်းလင်းဝန်ခံပြောကြပုံကတော့ဒီဘုရားဆိုတဲ့အသုံးနှုံးနဲ့ခေါ်ပြောဆိုမယ်ဆိုရင်ငါ့ကိုပြောမှပဲမှန်တယ်လို့ဘုရားဆိုတာငါပဲအစ်စ်ပဲ ငါ့ကိုပြောမှဘုရားဆိုမှန်တယ်လို့ဒီလိုထည့်အောင်ပြောတယ်အဲ့တော့ကောသရမင်းကြီးကရှော့ချခြင်းနဲ့အနေနဲ့ပါပြောတော့အရှင်ဂေါရမဟာခုမှသူတော်စင်ဘုရားယဟန်ဖြစ်လာတာလည်းမကြသေးဘူးအသက်ရွယ်အားဖြင့်လည်းပဲငယ်နေသေးတယ် 35 နိုင်ရှင်ပြီးတော့ပြောလိုက်ချက်ကောသရမင်းကြီးကိုပါထဲသွင်းပြီးတော့ငယ်ပေမဲ့လို့အထင်မသေးတဲ့မူဆိုတာတွေကိုပြောတယ်။ဟောမီးဆိုတာပိုးစိမ်ပြူလောက်မီးလေးဟာမျိုးတွေရွာတွေကိုမလောင်းနိုင်ပါဘူးလို့အထင်မသေးနဲ့လောင်းစာနဲ့တွေ့ရင် มีบัวมีบัวเลยอ่ะนิสสาပြီးတော့မိတော့ကြည့်ဖြစ်သွားတယ်အဲ့တော့မီးဆိုတာလည်းအထင်မသေးနဲ့အစိမ့်ရှိတဲ့မွေနဲ့ဒီမွေလေးကငငယ်လေးပဲရှိသေးတယ်ဘာမှမကိုက်နိုင်မှသေးပါဘူးမကိုက်တတ်သေးပါဘူးဆိုပြီးသွားပြီးတော့အထင်သေးပြီးတော့မွေနဲ့သွားပြီးတော့မဆော်နဲ့မကစားနဲ့ ဝေးရဲ့အစိတ်ဟာလွန်ပြစ်ထန်တယ်မို့စိတ်တက်ပြီးသေးနိုင်တယ်မင်းသားလေးငငယ်ရောင်ပေစူးလေးနဲ့သွားပြီးတော့ဘာမှအာနာမရှိဘူးထင်ပြီးတော့သွားပြီးတော့မကြီးစဲနေတဲ့အာနာရလာလို့ရှင်သူကမင်းပြစ်မင်းတန်းတင့်သွားစေနိုင်တယ်အရေးယူခံရတတ်တယ် ဒါကောသရမင်းကြီးရဲ့နှလုံးသားကိုထိအောင်ထည့်ပြောတာဟုတ်လဲဟုတ်တယ်နော်ထို့တူပဲနောက်ဆုံးမှာသူတော်စင်တမနာပုဂ္ဂိုလ်တွေကိုအသက်ငယ်သေးတယ်ဆိုပြီးတော့အထင်မသေးတယ်မဟုတ်လို့တရားဓမ္မသိတယ်အသိဉာဏ်အရာမှာကြီးတာငယ်တာနဲ့မဆိုင်ဘူး ကိုကျင့်တရားနဲ့ပတ်သက်တဲ့အခါမှာလည်းအသက်ကြီးတာအသက်ငယ်တာနဲ့မဆိုင်ဘူးဆိုပြီးတော့ရှင်းပြအဲ့မှာကောသရမင်းကြီးကလက်ခံသွားတယ်ပေါ့နော်အဲ့တော့လောကမှာသူလည်းဖျားငါလည်းဖျားနဲ့ပြောကြတဲ့အချိန်မှာတမန်အဖြစ်အဲ့ဒီလိုအပြောတိုင်းလက်ခံရမလားဘုရားဝိသနိုင်ငံမှာခေါင်းကြီးတို့တွေငယ်စဉ်ကတည်းကဖျားဆိုတာ ကောရောဘုရားကိုပဲလက်ခံထားကြတာဖြစ်တယ်အဲ့လိုလက်ခံထားတဲ့အခါမှာဖျားဟုတ်ကလားအစ်မန့်ရောဟုတ်ကလားဒုကူးကွယ်နေတဲ့ဖျားဟာတကယ်ကိုသဗ္ဗညုတဉာဏ်တော်ကြီးကိုရပြီအမှန်တရားတွေကိုဟောလို့တရားတွေကိုလမ်းမှန်ကိုဖော်ပြနိုင်တဲ့တည်းကဖျားကောတကယ်ဟုတ်ကလား လုံးလုံးတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တကယ်ဟုတ်ကလားစဉ်းစားချင်မှစဉ်းစားမယ်ဘုရားဘာသာတွေအနေနဲ့เนาะမစဉ်းစားကြမစဉ်းစားဘဲနဲ့
มีอยู่ฝรั่งนี่เนี่ยอล้วยกูเว้ยแล้วคันไล่จ้ะเลยแล้วคันไล่จ้ะไล่มั้ยลูกทีตลอดแล้วสอบยาลูกตะเกะตะทิชะยงฉีพี่รอแล้วคันโมยาด้วยสิเสียไล่มั้ยอาจารย์ชาไล่มั้ยอาจารย์จูเต็นยอมมาแล้วลูกนี่ก็โกเว้ยเด้ ชวยจ้ะတော့မှတ်ကြောက်တင်ပြီးတော့ကြည်တယ်နေชวยစစ်တလားမစစ်ဘူးလားအည်သွေးကောင်းမလားမကောင်းဘူးလားเนาะအဲ့တိုင်းမဟုတ်ရင်ဘယ်သူမှဝယ်မှာမဟုတ်ရှေးဆိုင်နေရှေးမစစ်ဘူးဝယ်ရှွေးကြတော့အဲ့လိုစစ်ဆေးပြီးမှရွှေစစ်ပြီးရွှေမှန်ပြီးအည်သွေးပြည့်တယ်ဆိုမှထိုက်တန်တဲ့ဝေကြည်တနာပြီးထို့တူပဲစိန်တို့ကြောက်တို့ဆိုတာလဲ ပြန်တကြီးတို့အင်းကြီးတို့မဖြစ်အောင်စစ်ကြဆေးချတာအဲ့လိုစစ်ပြီးတော့မှလက်ခံတာဖရာရောအဲ့လိုစစ်ပြီးမှလက်မခံတဲ့ဘူးလားနော်ဖရာဆိုတာနဲ့ကိုယ်ွယ်လိုက်ကြမလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကနေ့မှတ်သားနိုင်ယူကြအောင်ဖရာအစ်စ်တွေ့ဖို့ ချေရခံရမယ်ချေရခံနဲ့နီးတွေကိုပြောဖရာအစ်စ်ဟုတ်မဟုတ်ချေရခံပြီးတော့ကြည်ရဆိုလိုတာကစင်ချေရတွေ့ရုံနဲ့ဒီစင်ကြီးဟာတကယ်ကြီးမားတဲ့ဆင်မြောင်ကြီးလို့လက်ခံလို့မရသေးဘူးတဲ့စင်ချေရတွေ့ပြီးတော့ဆင်ကောင်ကြီးထီအောင်တွေ့မှဆုံးဖြတ်လို့ရမှာ တချို့ကျတော့ဆင်ကောင်ကြီးတွေ့နေတဲ့ဆင်ရိုက်ဆင်ချေရလိုက်ရှာနေကြတာလည်းရှိသေးတယ်เนาะခဏခဏဆင်ကြီးမြင်နေပြီးမှချေရကြီးအောင်မယ်ဆိုပြီးတော့ချေရလိုက်ရှာအဲ့တော့ဆင်မတွေ့သေးခင်ကတော့ချေရခံရမှာတတ်သေးကြတယ်တွေ့ပြီးမှတော့ချေရခံတယ်မှမလို့တော့တာเนาะရသော်ပြန်ကိုယ်တိုင်ကဒီတုတ်တန်ကိုဟတ်တိပတော်ပမာဆိုပြီးဟောတာရှိ ဟတ်တိပဒဆိုတာဟတ်တိဆိုတာဆင်းပဒဆိုတာခြေရာဥပမာဆိုတာနိုင်ရှင်ပြီးတော့ပြတာဆင်းခြေရာခြေရာခံပြီးတော့ဆင်းကြီးရဲ့အရွယ်အစားဆင်းရဲ့ပုံမှန်တဏ္ဍာန်ကိုလက်ခံကြရလိုက်ရှာကြခြေရာနဲ့လိုက်ပြီးတော့ဆင်ကောင်းကြီးတွေ့မှ ဆင်းဆိုတာတေးကြတယ်ဆိုတာဆုံးဖြတ်ကြတယ်အဲ့ဒါလိုပဲဖရာစစ်တွေ့ဖို့ခြေရာခံနီးကိုမြတ်စွာဘုရားဟောတယ်ဒီတုတ်တန်လေးဖြစ်လာပုံကလည်းစိတ်ဝင်စားစရာကောင်းတယ်သူကတာဝတိမြို့ကပဲဇာနုသောနိဆိုတဲ့ပုံနာကြီးကဇာနုသောနိဆိုတာဘယင်းရဲ့ယာဓုပရောဟိတ်ယာဓုကိုခေါ်တယ်လို့ဆိုတယ် ဇာနုသောနိဆိုတဲ့ဘယင်းရဲ့ပရောဟိတ်ပုံနာကြီးကခန်းခန်းနာနာနဲ့ရှေခေကတော့ပေါ်ရမြင့်နဲ့ကာကြီးတွေမရှိသေးဘူးမြင်းလဲကိုအလှဆင်ပြီးတော့စီးလေးစီးထားရှိတယ်မြင်းလဲဟာအကောင်းဆုံးပဲအဲ့ဒီခေတ်ကမြင်းကိုစီးပြီးတော့လူတွေဟာကိုယ့်ရဲ့ချမ်းသာကြွယ်ဝမှု လူထင်ကြီးကြရီကိုပြလေးရှိကြတယ်တသေးတကြွယ်တွေဟာမြင်းထားမြင်းလှဲကိုစီးပြီးတော့ပြကြတယ်အဲ့ဒီဇာနုသောနိဆိုတဲ့ပုံနာကြီးကတလမှာတခါလောက်သူကမြို့ရှိုးပြတယ်သူရဲ့ချမ်းသာကြွယ်ဝမှုမြို့သူမြို့သားတွေကိုပြတယ်ဒီတစ်ခါသူကလှုပ်လာတော့ဆိုသူစီးတဲ့ယထာက ဝိဒါရိနဲ့ကွတ်ထားတဲ့ယထာအဲ့ဒီယထာကိုဆွဲတဲ့မြင်းတွေကဆွတ်ဆွတ်ဖြူနေတဲ့မြင်းတွေအဖြူရောင်တွေသူကိုယ်တိုင်ကလည်းခေါင်းပေါင်းနဲ့အဖြူဝတ်စုံကလည်းအဖြူမြင်းတွေကိုအမှတ်တင်ကြပေးတဲ့ကြံဘုတ်ကလည်းအဖြူအလုံးဟာလူတွေကလည်း တဏှီတဲ့အဖြူရောင်ဝတ်စုံနေတဲ့သူ့အချမ်းရံပြိတ္တတွေနဲ့အဖြူရောင်ဝတ်စုံ
อ่าแล้วอ่ะพุ้ยๆลุกก่อนอภิวงวุสุนี้เนี่ยตะญีได้วุปี่ตุ่ยเองอ่ะนี่ถั่วမြို့ปัดเนาะမြို့ปัดจิชิคิกะฉันน่ะจั่วว่าเลยยารุกုံเต็งจีเดปกุริยาตรุเยอะเซ็งวาตะคู่ไอ้ปုံซันเนี่ยแห่แห่ไปแล้วปะเลยสิตาไดงันแห่แห่เลยโหที่จะขอแล้วป่ะเนาะไดงันแห่แห่เลย အဲ့လိုလှည့်ရင်းကနေပြီးတော့မြို့တောင်ပဲပေါက်ရောက်တဲ့အခါမှာတောင်အရက်စူးစူးကနေပြီးတော့ပရဘိုက်တူလာနေတာအဲ့ဒီပရဘိုက်ကလည်းသူ့ရဲ့နာမည်ကပီလိုဒီကာလို့ခေါ်တယ်အဲ့ဒီပီလိုဒီကာဆိုတဲ့ပရဘိုက်ကဇေရွန်ကျောင်းဘက်ကနေသူပြန်လာတာပြန်လာပြီးတော့မြို့တဲကိုဝင်လာ သန္ဓုသောနိပုံနာကြီးကပရဘိုက်ကိုလေးစားတယ်လေးစားသည့်အတွက်ကြောင့်စတင်ပြီးတော့သူကနှုတ်ခွန်းဆက်လိုက်တာယထာဘောအနေပြီးတော့နှုတ်ခွန်းဆက်တယ်ဟန္တာကုတောနုပုံဝိဆိုင်သောအာဂစ္စတိတိဝတိဝတ္တသူတိုင်ခံလက်လှည့်ပြီးတော့ပြတဲ့အချိန်ကလည်းပဲ လူတွေအားလုံးထင်သာမြင်သာရှိတဲ့နေ့လေအချိန်မှာပြတာเนาะမနေ့ဆိုရင်လည်းအေးရမထားတဲ့လူကရှိသေးတယ်လေအဲ့ဒီလူတွေမတွေ့လိုက်မှာဆိုနေ့လေမှာပြအဲ့တော့နေ့လေအကြီးသူသွားတဲ့လမ်းကြောင်းမှာပီလိုဒီကာဆိုတဲ့ပရဘိုင်းနေတော့ပီလိုဒီကာပရဘိုင်းရဲ့အနွယ်က ဝိဆာယနာအလွယ်ဒါမှမဟုတ်အလွယ်နဲ့ပဲနာမည်ခေါ်လို့ရှိကြတယ်သူတို့စီဟန္တာကုတောနုဘုံဝိဆာယနောအဂိစတိဓိဝဓိဝတာနေ့ရက်နေ့ဆိုတာနေ့လေအချိန်အခုနေ့လေအချိန်ကြီးပါတဲ့အရှင်ဝိဆာယနာဖေကများကြွလာတာတော့လို့ရှင်ကြီးဝေယ နောက်ဆက်စကားပြောလိုက်တယ်မေးလိုက်တယ်အဲ့လိုမေးလိုက်တဲ့အခါကျတော့ဣတောခောအဟံဘောအဂစ္ဆာမိတမနတ္တခောရမတ္တတန္တိကာတမနခောရမဆိုရင်ယံခောရမစီကနေပြီးတော့သူလာခဲ့တာပါလို့ ရှင်းလိုက်တယ်အဲ့တော့ရှင်ကပရဘိုက်တွေကလည်းမြတ်စွာဘုရားကိုလေးစားတဲ့ပုဂ္ဂိုလ်ဘာသာမတူ၏မဲ့လို့ဘုရားကိုကြည်ညိုကြတယ်လေးစားကြတယ်နော်မြတ်စွာဘုရားရဲ့ပညာကိုအတိမပြုကြတယ်သူကလည်းဇေရုံအကြောင်းကနေပြီးတော့မြတ်စွာဘုရားနဲ့တွေ့ပြီးတော့ပြန်လာတာဖြစ်လို့ဘယ်ကပြန်လာတော့လို့မေးတဲ့အခါအခုပဲသမဏဂေါရမနဲ့တွေ့ပြီးပြန်လာတယ်လို့ပြောတယ်တွေ့ပြီးပြန်လာ အဲ့ဒီမှာသာနုသောဏိပုဏ္ဏကြီးကထပ်မေးတယ်တံကိမညတိဘုံဝိဆိုင်တော်သဗ္ဗနတ္တခောရမတ္တပညာဝေယတ္တိယပန္တိတော်မင်းကြီးသူပြောလိုက်တဲ့စကားလေးကငါပြောတော့ဆိုအရှင်ဝိဆိုင်နာဘလို့ထင်ပါသလဲတဲ့ရဟန်းဂေါရမရဲ့ လေမှာကြွန့်ကျင်မှုအတိပညာရဲ့အရေးချင်းနဲ့ပတ်သက်ပြီးဘယ်လိုထင်ပါသလဲပညာရှိလို့ယူဆပါသလားရှင်ဂေါရမစီသွားတယ်ဆိုတော့ရှင်ဂေါရမရဲ့ပညာအရေးချင်းကဘယ်လိုလဲပညာအရေးချင်းကဘယ်လိုလဲရှင်ဂေါရမကိုလေးစားတိုက်တဲ့ပညာရှိတဲ့ပညာရှင်လို့များယူဆပါသလား အဲ့စကားလေးတွေကနေသူတို့စတာနော်အဲ့လိုမေးလိုက်တဲ့အခါကျတော့ကောသဟံဘောကောသတမနတ္တခောရမတ္တပညာဝေတိယယံသနိတာမိယံကောရမရဲ့ပညာအရေးချင်းကိုသိရလောက်အောင်ကျွန်ုပ်ကဘာမို့လဲတဲ့မြတ်စွာဘုရားကို
tu belau lezat esok jor. Yang korma ye pinya ising gu tibu de. Cenuka pamu de. Yang korma pinya ising a belau dainda mu le. Pama de gama le jor. Ngaga pamu le, tuga pamu le. Nah, ngai ising ne yang korma ye pinya uti nai bab lalu tu jor. No. Kosa hambo. Cenuka pelu sendang mule. Yang orang wajib punya ijen ayo pelu sendang mule. Sulure dibenga di tu sende yang orang wajib punya ijen umadi naik mulu piaca. No, ngapa mudi amale di lo sulure? Ngapa lo dolu di naik male di lo hamil? Yang orang ya punya ijen u ngapa mudi naik male? Piao pi lo tua, topi nuna dari doi gua. Tapi nada korma tapi nyawi dia saya sania. Yang korma gua punya, yang korma ya punya ijen u tiri pukua. Yang korma lu pukua beti naik mapo. Hode. Mimu tau nyi gu tai nyi, mimu tau nyi lo miene walau lu amapo, tai siha lu amapo. Walau ni ga titi li mimu tau ga mienyi belu lu tai mde, no. Tu nyi mata tai lu yamapo, di tai chi belau miene le se, tu lau miene pesine be tai lu yam. Miene tai pole, tu lau miene yane be tai lu yam. Ero yang korma ye pienya i cengu tibu soi, tulu pienya sima, yang korma ye i cengu tima bo, ceno lu dua pelau pelau lu tin hai male, tak ada lu, pilai dia sekarang, ceno lu dua pelau lu biro yang korma ye i cengu tin hai male, so, sanu tu ni pun aji ka, oh, sen wis hai na. Yang korma ku, degi ku, mimpian dia segala uni ne, atau cabi ku ku neng cabi yang korma ku, kongsong cimuan aku de, yang korma ku dah mien dia biru cimuan lay tabeh lu, biar lay de kama, perbaiki apa yang biar rosu, cenduga pamu. Pelu senen bu, yang korma u cicu naya malere, no, yang korma u cicu me pukuha, tu ye ji cengata luai biro, betul mak tu tanda saya, ngane ngata nang saya halu soalu bono, jenya si le pukuha, tu ane tu betainu ya, tu ji cene betul biolu ya, cendu ni ne lama mibu. Cimuan ni lu dong, biasa yang lu bahu. Yang korma u cimuan ni sura tu iye cing apa tu utuh paham apa. Laga ma di nune utuh biore iye cing aman hujah mau dah, no. Iye cing sura biwa tu atu biarlah, luye iye cing. Singong cakap ni iye cing ada, singong cakap ni mah sibi dah ada. Macam tren esok, dia macam ada cerita. Mak tu mah ijen siwida. Macam tren jilo tuh ijen telaram hobu. Ijen tu mah tu siwida. Eralu ye yang korma tu cicu mah cicu dari dia kau ne biara hobu re tu mah tu guru negu re cicu sehari biara dia pegu. Negu re ka suy asit caw asit siwida. Macam orang lain macam suicid orang mahu pulu tu biasa ni sekarang, no? Dan macam lini dia tu tak tahu ni tu biro, no? Yang korang mah petatap petatol tu ijen ni tu cimuan apa? Jono lulu apa? Lulu cimuan ni maro, cimuan deh lulu lulu biasa ni maro. Dan ni apa je? Dewa pun sadar. Yang korang mah cimuan kaya de pukuriga, tasen cimuan de pukuwa lalu solure. Cimuan kaya de puk. Tu solure debe ga.
Kodala dengar luri ga, kodala bini uci monya. Megara dengar luri ga, bini darah bini uci monya. Kau kongsong kau uci monya. Nadi ga tajam bini uci monye. Jemari ga le mahabjama uci monye. Suwaju Tuhan itu kalu uci. Eri lu cima kanya de. Kodala menyi ga ora uchimane chimwa khanya re pevidara menyi ga nyasabya uchimane ero chimwa khanya re poguri ye poguri ye chimwa khanya re pogu ga chimwa ne phya lo dilo so lo re bo no ero chimwa khan poguri ga ne bi ro chimwa ne phya so tu chimwa me pogu ga taman poguri ye chimwa na mho bu so deibe ne ti Pidodika, Rebecca, Lupiora. Patata, patatowa, do bong gormo, tito di wa manodana, luri nadi rema, digegu, mimia so bokuware, chimwan kayare, lumina mimia ma mini, chimamu kayare bokuware, so luri. Erlu, biola de kajaro, daduru no utu so miro. Kenali ya bisa kapi oni cara, no? Sekapi oni deh. Sanu doni pun aja ya, papi orang so. Asyik wisaya na. Belu cawunduri ku tuh piro. Siang korma poma tilu cinyu sedi petaruh ne. Pajang siang korma ku telau cinci ya deh. Pajang siang korma ku telau cinyu ya deh. Tubi orang sekarang ni kan, alam kau cium lah tu ne, alam memibu sura dewa ne biobi cimuan apa lu? Kalau cimuan apa aja cimuan lu, sura kama, perbaiki biore. Ubu mada ku biawa me tu cimuan ada saja orang mau bule. Lo kama. Seni pore sendore ma wembiro seni jangu kangong tire senseya diawa sen pore sendoji regu doji regu jautuare erelu jautuare kama tubatwe seni pore doji rema chia jite kutwe re sen chia jite kutwe re atongu jite sen chia jite re Alaya ga lewe jire, nanga lewe jere. Erlu, senciya jitaku duire kamare. Tu. Sobhya jataku bhya laide. Ha, ato jire senjibe. Senciya jilaita na tuha. Di senjiya ato ku jire senjibe. Senciya mienlaita na. Ha, di sini ya, cuci belu, caya cipi lo, piora. Lagan luri ledi ni, caya dekhu cipi lo sih, ha, caya dia cuci. Akom ni ya doro cima weh, so sosia cara vali. Tule sen caya dia cipi lo, di sini ya, lonci mana sen cipi belu, sosia telu weh de. Di, cenderung hal eh. Korma bhyana pada biro, cia ne aladran ture, cellemiu cia leku tuh itu apa deh? Tajamu esapnya apa matua? Alon leza jen cino jen mianu jen siapa deh? Acaume mau bahu, siang korma ye, adinya ne pada deh, cia lemiu tuh tuh itu deh? Senegang masih cia leku sih tu, tuh ale di pungsamiu. Ubama pira webshelewe, no? Eri, Nyaswabhyane pada biro, Chiyah khan lai dhara, Tu limu chiyah khan mibare, so biro. Di Nyaswabhyah, Di Chiyah rigu chi biro, Dhamma dhambu do vata, Do bhagwa. Nyaswabhyah ha, Dikhegu amangang, Deyadamari gu, Korendire bhura asipshapa bire.
ตะคาโดตัมโมตุฮ้อได้เตียะแหละอมาไม่ใช่ได้เตียะเว้ยဖြစ်ပါတယ်ตุบฏิปันโนวะตะตาวกะตังโกตัตตะปะกะวะโดตาวกะตังโกเอริเมสวะพะยะเยตะบี้ดิหาเลยเว้ยลงวะมะกะเนอัจฉินโหอัจฉินเนปุคคุริเว้ยดูเสรณะ 300 รู้ပြောတော့ဆိုသူရဲ့အတွေ့အကြုံညဂေါရမြတ်စွာဘုရားပွင့်လာလို့ဒေတာတစ်ခုခီးကြွတော့မယ်သရင်းတွေကကျွတ်တင်ပြီးတော့ပြတ်နှံ့ဂေါရမဘုရားကြွလာလိမ့်မယ်တမနာဂေါရမလာလိမ့်မယ်ဆိုတာအိန္ဒိယနိုင်ငံမှာရှိတဲ့စနဗရ တိုင်းကြီးသောလတ္တတစ္ဆေချောက်တိုင်းကလူတွေဟာစိတ်ဝင်စားတယ်ကြာ။နော်စိတ်ဝင်စားတယ်။မန္တလေးလာမယ်ဆိုမန္တလေးကလူတွေဟာစိတ်ဝင်စားမှာပေါ့နော်။ရန်ကုန်တိုင်းသွားရင်ရန်ကုန်တိုင်းကလူတွေစိတ်ဝင်စား။အဲ့လိုတိုင်းဒေသအတီးအတီးမှာရှိကြတဲ့လူတွေဟာဂေါရမဘုရားဖျားကြွာလာလိမ့်မယ်ဘယ်နှစ်ပဲရဲ့လာလိမ့်မယ်ဆိုတာစိတ်ဝင်စားကြ။တမန်ပုဂ္ဂိုလ်တွေကတော့တွေ့ခြင်းနဲ့ဖူးခြင်း
ware puguri ya ruci de puguri aro korma pura name chila re sanye ne megoni me me swe duriya le pa de re no buddha ho mo ho tege yi chin si de pugu ho mo ho ti chin ya da jamu deita de ku twa bi swe e deita ko au chou de khatiya so de pinya si de khatiya pandit lo kho de Mimiu menue de ga pinya si pukuria, cutin pinsin nyare korowa pura lae di megoni meme so megon posari cutin pinyare. Eren lu cutin pinsin tare megoni anene lala ga nebi, amiu so neo ngadi lo meyen tu belu pime belu pime belu. ပြန်ပြီးတော့ထားကောင်းမဲ့စွာတွေကအစမြတ်စွာဘုရားကိုပညာစမ်းနေတဲ့မိဂုံတွေအများကြီးဆင်ထားကြတာသူတို့ကဒေတာတခုရောက်တန်းရောက်တန်းအဲ့လိုစောင့်ကြည့်နေကြတာမိဂုံတွေနဲ့အေးမြတ်စွာဘုရားတကယ်ကြွလာလို့ပိဋကတ်ကြီးကခေဥ္ဇူဆိုလို့မြတ်စွာဘုရားကအဲ့ဒီပိဋကတ်ကြီးကိုတရားဟောတယ်ပိဋကတ်နဲ့ဆုံးတွေ့ပွဲမှာ တရားဓမ္မတွေကိုဟောပြောနေဆုံးပါတယ်အဲ့လိုတရားနာလိုက်ရတဲ့အခါမှာခုနမေကွန်မေးမယ်လို့မောင်းတင်လာတဲ့ပုဂ္ဂိုလ်တွေကကုတ်သွားကြမေးတော့ရသော်ဘုရားကိုမေကွန်နေနဲ့မေးမယ်ဆိုပြီးတော့လှုပ်တဲ့ပုဂ္ဂိုလ်တွေကမေးလို့စိတ်တွေခံသွားပြီသူတို့မေးမဲ့ဟာတွေကအပေါ်စားတွေဖြစ်သွား ခေါ်လိုက်တဲ့တရားတွေကိုနားလိုက်တာနဲ့မမေးရတော့ဘူးတချို့လည်းမမေးရပဲနဲ့ကြောက်သွားတယ်အဲ့ဒီမှာထေရဝါဒဆရာကြီးကအကြောင်းပြထားတာပါပြထားတော့ဆိုမြတ်စွာဘုရားကဘေးကြွပြီးတရားဟောဟောတဲ့တရားနာပရိသတ်ကြီးကိုမေတ္တာဖြန့်ပြီးတော့ဟောတယ်မေတ္တာပို့ထားတယ်ပေါ့အလုံးချမ်းသာကြပါစေတရားဓမ္မအတိရကြပါစေလို့မေတ္တာပို့ မေတ္တာစိတ်နဲ့လွှမ်းခြုံထားတဲ့အခါကျပိဋကအလုံးပေါ်မြတ်စွာဘုရားဟောလိုက်တဲ့တရားပေါ်မှာကျင့်သက်သွားကြတယ်သူတို့ရန်လုံးမဲ့ပုဂ္ဂိုလ်တရားပေါ်မှာမရှိတော့ဘူးเนาะမေးမယ်စမ်းကြည့်မယ်ပြောမယ်ဆိုပုဂ္ဂိုလ်တရားပေါ်မှာဖြစ်အဲ့လိုမေတ္တာတတ်နဲ့လဲဟောတယ်ဟောလိုက်တဲ့တရားလဲအကြောင်းနဲ့အကျိုးနဲ့စိတ်နေအောင်ရှင်းပြမဝင်အောင်ဟောထားတာဆိုတော့အဲ့ဒါတွေကိုနားလဲရတဲ့ပု
Adinya ni pu biro, kumdi lari, ti lari, ti bidari, pu sen doare sura kaja. Bego ni ri, tapian tei biro. Ya sabi ya, pudan drenang kesa bida mandrenang kesa biso. Ya ko we sikat hau shau cha biro. Tidak tapian doaja. Duma bego ni me bebu re. Era che ada kube. Era lu, katia pandai do sura, dega pinya siria. Ya sabya ko mego me me suwi nare duri ha, ma me be ne china bi pian doa jara ha, ta gorwa bura e, ji chen yau me sa, di che ya ko ji bi do, tu ha som pia ta ba, ta ta ma bo gum ho bu ji, te ke te te che pianya si ria sawi, mego ma me ye ro bu so, to ta pia ye di nya ko tu kaman pio cha lo ya to ha, no, to du be. Kadia pandai lu sura di miuga duri dah mahu, tokeka wira jangan aku tinju ni jare piamana miuga piamana pandai sura beguri halewe di time, migo ni migo canyue thaja re tiawe la tiyan nala deka cinda bibduwa mabiu ubadeka apsi kayu bi ibian dua jare. Kahapati pandai lu kore, taman kongne kongyong kongwe lobiro sare, taman poguri halebe, tidaime turutema kaswaswa, pienya sire poguri halebe, korma pura lai, megoni meme sobiro, piensen la gejara, deyali le na biyo, duma memiro ubian doa jare. Era ha, cimare cia jiri gu tui si cime, eri cedi gu cibiro, tuha, korwa buda e pienya yi cengu ke kami bare, daja mu cinyure, nam song de kuwa baronze, luri e tangwai nema, luloga ma, katia sure, miuyuga daku, piemena sure, miuyuga daku, weta, kabadi sure, miuyuga daku lu. Miu ne, dan nafsu miu ada penyasi, si kerbo, outan lah miu ni so, ero sali miu re ma, amien saka tau miu esir, kadia pemana weta, teruha, penyadat sobiro, mama nari ne mime tekeke lobi lajare beguria, dia wela bi dia na laytane debi ne. Mego ni piantai miro, meja roba ne miya sobya ye tepi pi kanyu doa jare, uba deka pi kanyu doa jare. Nau deka, pada dia gu lili hobio biro ni jare, temena sure pokuri. Oku ke maro temena sinye hanso, pura pada ye hani dengu temena lu, eri ke ka temena sura miya haji be, no, pada dia. Konaga perbaiki kehasa, temana usulu korhe daria. Temana sura, pada miusu nu bepiawamah pide, no? Pada miusu, pada sunga pokuri aleve di time. Korwa purane dwi meme suviro, pada sun turu yusa miusu ne, nyasabya u mibu mountain lare pokuri aleve. Dia buat gua yang si najare, eri dia buat yang si labiro. Dia nalai dek kama, turuti thare ati ini. Yesus ya holai dek dia hari ini. Yesus ya hore dia ka, ama yang masih jauhne jauhne nyibiro, tiha hor turuti thara dia luhecho ni, luhecho biro mama ye. Tegak itu, tanaya warga lu jauh tembiro lu utariya, tanaya warga malu naini, cendih manti doare. Ya sabya hore megisipa cendih adi dale, tanaya warga lu naini, cendih de surau. Ya sabya dia nalaya reka ma turuha, ati dia mandia gu yasibi, eri cima turu bahse doaro tu. Dia nalaya reka ma turuha dinya nipse doabi. Dodi re, ngaruh di la milu, nubusui ngaruh ha,
Abe ngaya ma dukha buaji ne yin saya roma lu kan kau lu ti la mi ra kan kau lu turu ti re a ti re go hau lu ten bi ro ten chi bi ko chene dia go dake dia se dia man ten ko yu sa re yu sa re go dake yu sa se man ten bi ro so lan bi ngar go ko ni jara. Aku korma pura hola ide diau nale yama ngaruwa semang utiare piasiro malu kangkong lu sobi turuha nau soma megong megu atata biaso biasi dauma nyare tebiro lu sembiaya tatana wembiro tebi ipsi kayu biasi so pata diari piau nyatare no pata kapiuk. ผู้บังคับบัญชาผู้รับบัญชาภิกขุญาณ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 ภ
tudu tetedo swakain thare ayu wara re ko son pi do karma buddha ye ayu ko lek khan ja de so di chi ma de cheya ji le ku chi pi do o di myatswa bya ha take tamattam buddha be karma buddha ha take tamattam buddha phit ba be de tu ho de daya ha take dwekhata phit ba be de သူရဲ့တပိတ္တဝကတိတကယ်တုတ်ပတိပန္နမင်္ဂနဲ့အချင်းကိုချစ်ပါတယ်တို့ဓီလူသူတို့ဟာလက်ခံယုံကြည်လာကြတယ်ဆိုတာကိုသူကိုယ်တိုင်တွေ့ရှိတယ်သူကိုယ်တိုင်တွေ့ရှိသွားတာเนาะအဲ့ဒါကိုကြည့်ပြီးတော့ဂေါရဝဘုရားရဲ့အရှိချင်းကိုသူဟာအကဲခတ်ပြီးတော့မြတ်စွာဘုရားပေါ်မှာကြီးညိုခြင်းမြတ်နိုးခြင်းလေးစားခြင်းနဲ့ရှင် ญาติสวบยาโกเอมตะมาโหจีญูเมนูสว่าลักษณะเนี่ยสรเอาเปาะปะเอริจ่าတော့สันนุตรณีปุญญาญีก็คนละตรงอ่ะตู่ก็เมียนแห่บ่ก็หนีไปแล้วสกาเปาะล่ะปรไพเนี่ยตู่เนี่ยสกาเปาะออกเนี่ยจ้ะดีโลเปาะแล้วปี้ยอเมียนแห่บ่ก็เซ็นเลยเซ็นบี မြတ်စွာဘုရားရှိတဲ့ဘက်ကိုလက်အုပ်ချပြီးတော့နမောတတ္တဘဂဝတ္တောရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုပြီးတော့သုံးချိန်မြတ်စွာဘုရားကိုကြော့တယ်စာတုသောဏိဆိုတဲ့ပရောဟိတ်ပုံနာကြီးကပိလောဒိကပြပိုက်ရဲ့ပြောဆိုတဲ့စကားရဲ့အဆုံးမှာမြင်လဲပေါ်မှာဆင်းပြီးတော့မြတ်စွာဘုရားကိုကြော့တယ်ကြော့ပြီးတဲ့အခါမှာ သူရတောင်းတချက်ကိုဖော်ပြမြတ်စွာဘုရားထံစိတ်ကပ်ပြီးတော့မြတ်စွာဘုရားနဲ့တွေ့ဆုံစကားပြောရပါမလဲမျောလင်းနေမြတ်စွာဘုရားနဲ့တွေ့ချင်တယ်အဲ့ဒီလိုသူတောင်းတပြီးဒီနေ့မှာတခန်းရက်သွားပြီးနောက်ပိုင်းကဆက်ပြီးတော့မြတ်စွာဘုရားနဲ့သူတွေ့တယ်မြတ်စွာဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားစီသွားတွေ့တယ်ပေါ့နော်သွားပြီးတော့ကြော့တယ် เซรวนจ้องแบกกูขี้เสร็จถั่วตั๋วไปเมษวพยาเนี่ยตั๋วตั๋วพูดเลยไอ้เฉยมาปิโลติกะปรไพเนี่ยตูเนี่ยสกาลเล่ส่งจักแก่บုံนี่อารมณ์อสะส่งเปลี่ยนไปเมษวพยาหยอดเนาะหยอดต่อมาเมษวพยาปิโลติกะปรไพเปล่าเด้เชียจี้อ่ะอลนจี้ลูก ສິ່ງກ່ອນນີ້ກໍບໍ່ມີອະເທບເນສິນຊຽາຈິບີ້ຈີ້ໄລແດສິນຈີ້ລູທີ່ລູຊົມພັດຕາແນປະຕັດປີ້ດໍຍັດສວພະຍາດາຫາສິນຊຽາຈິບີ້ດໍສິ່ງກ່ອນນີ້ກໍຊົມພັດຕາມະໝັ້ນເດບູແດບໍ່ປິດສົ່ງເດບູບໍ່ປິດສົ່ງເດບູແດບາຈົ່ງບໍ່ປິດສົ່ງເດດາດໍເຊຍາຈິບີ້ຊົມພັດຢູ່ແນທີ່ສິນຈີ້ຈີ້ແດລູບອກດາມະໝັ້ນເດບູແດ
တော့ဥထဲမှာတဲ့ဆင်းနေမျိုးမျိုးရှိတယ်တဲ့နံပါတ် 1 ချေရကြီးကိုကြည့်လိုက်မယ်ဆိုရင်တကယ်ဆင်ကြီးလို့ထင်ရတယ်တကယ်သွားကြည့်တဲ့အခါကျတော့ပုကွာကွာဖိုက်ကားကအဲ့ဒီဝါမဏိကဆိုတဲ့ပုကွာကွာဖိုက်ကားကနဲ့ချေရကြီးကအကြီးကြီးဒီလိုဆင်မျိုးလည်းဖြစ်နိုင်တယ်ချေရကြည့်ပြီးဆင်ကြီးကြီးတယ်လို့ဆုံးဖြတ်ချက်ချတာမှမှန်ဘူးတဲ့အဲ့ဒီဆင်မျိုးရှိသေးတယ်နောက်ဆင်တစ်မျိုးကတော့ဘာရှိတော့ဆိုဥစ္စာကာလရိက ဆိုတဲ့ဆင်မျိုးတွေလည်းရှိသေးတယ်အလွန်အယမ်းမြင့်ပြီးကာလရိကဆိုဆင်မမျိုးရှိတယ်အဲ့ဒီဆင်ကလည်းပဲခြေထောက်အလွန်ကြီးတယ်သူကဘာထုလို့ဆိုခြေထောက်ကြီးတာကြီးတာအကောင်ကတော့မရှိဘူးအစွဲကြတော့လေတွေ့ဘူးကြလိမ့်မယ်သူ့အစွဲကတစ်ချောင်းကအပေါ်တက်နေတစ်ချောင်းက outside ဆွဲကအစွဲဆုံးကနှစ်ခုရှင်ပြီးတော့သွားတာမဟုတ်ဘူးဆင်းဆွဲတစ်ချောင်းကအပေါ်ကောက်ပြီးတော့ဆင်းဆွဲတစ်ချောင်းကအောက်နေအဲ့ဒါကိုကာလရိကဆင်လို့ခေါ်တယ်အစွဲကိုကြည့်ပြီးခေါ်တာသူလဲခြေထောက်ကြီးကအလွန်ကြီးတယ်ဒါပေမဲ့ဆင်မြောင်ကြီးမဟုတ်ဘူးတဲ့ခြေရကြည့်လိုက်လို့ရှိရင်အဲ့ဒီလိုဆင်မမျိုးလည်းဖြစ်တတ်သေးတယ်နောက်တစ်ခုကတော့ဘာလို့ဆိုရင်အယမ်းမြင့်ပြီးတော့ ကရေနုကလို့ခေါ်တဲ့ဆင်မတွေလက်ရှိတယ်သူ့ခြေရာလည်းအလွန်ကြီးတယ်သူကြတော့သူတို့ရဲ့အစွဲကဒီငပြောဖူးလို့ခလုံးလုံးပဲရှိတယ်ခြေရာကြီးကတော့ကြီးတယ်အကောင်ကတော့မကြီးဘူးအဲ့ဒီဆင်မမျိုးတွေရှိနေသည့်အတွက်ကြောင့်ခြေရာလေးကိုကြည့်ပြီးတော့ ဒီစင်ကြီးကကြီးလိုက်တာနဲ့ပြောတာဆုံးဖြတ်ချက်ချတာမားတယ်တဲ့မှန်မှုဆိုပြီးတော့မြတ်စွာဘုရားနောက်ဆုံးမှာတကယ်ကိုတစ်ပင်အောင်မှာတက္ကိနေချိုးတက်ခေါတေးကိုအစွဲနဲ့ထိုးပြီးတော့စားနေတဲ့ဆင်ကောင်းကြီးကိုမြင်ပြီးဆိုတော့မှဟာဒါကြီးကမှတကယ်ဆင်မြောင်ကြီးအကြီးကြီးပဲလို့ဆိုတာဆုံးဖြတ်လို့ရမယ်တဲ့ ချေရကြည့်ပြီးဆုံးပြရင်မပြေဆုံးဘူးဆိုပြီးတော့ပြော့ပြီဒီဟဋ္ဌိပရောပမတ္တကိုဟောတာเนาะဟဋ္ဌိပရောပမတ္တအတူချို့ကိုပြောရမယ်ဆိုလို့ရှင်လောကမှာဖျားပွင့်လာတယ်ဖျားပွင့်လာတယ်ဖျားဆိုတဲ့ပုဂ္ဂိုလ်ဟာအရေးချင်းပြည့်တဲ့ပုဂ္ဂိုလ်ဘယ်လိုအရေးချင်းနေတော့ဆိုအရဟံသမ္မသမ္ဗုဒ္ဓဆရာတဲ့ဂုဏတော်တွေအဲ့ဒါတွေနဲ့ပြည့်စုံနေလောကကြီးကိုကိုယ်တိုင်သိပြီးတော့အမှန်တရားက
ပြီးမျက်မှောက်ပြုပြီးအစအလဲဆုံးအနေနဲ့ပဲနဲ့ပြည့်စုံတဲ့တရားတွေကိုဟောတယ်ဒီမြင့်မြတ်တဲ့ကျင့်စဉ်တွေကိုထုတ်ဖော်ပြတာတယ်ဆိုတဲ့တရားတွေကိုဟောတယ်အဲ့လိုဟောလိုက်တဲ့အခါမှာတရားကိုနားလဲရတဲ့မြေကောင်းသားမြေကောင်းသမီးတွေကညစောပြပေါ်တရားပေါ်မှာယုံကြည်တဲ့တရားတရားတွေဖြစ်ပေါ်လာတာတယ်အဲ့လိုဖြစ်ပေါ်လာပြီးဆိုတဲ့အခါမှာ သူတို့ရဲ့အတိုင်းအတာလျောက်ဆွေးဆွန်မျိုးဆွန်ရှိတဲ့ပစ္စည်းတွေဆွန်သာသနာပေါင်းဝင်လာကြတယ်ဒါဖျားပွင့်ပြီးတဲ့နောက်တရားနာရတဲ့အခါယင်းထဲကသရတရားဖြစ်ပြီးဘုန်းကြီးဝကြတာပြောတယ်နော်အဲ့လိုသာသနာပေါင်းဝင်လာပြီးတဲ့နောက်မှာအဆောဆုံးဖြစ်ကျင်တာကကိုကျင်းတိလာကိုကျင်းတိလာနဲ့ပြည့်စုံအောင်နေတယ်ကိုကျင်းတိလာပြည့်စုံခြင်းကြောင့်သူတို့ဟာ ဘယ်လိုချမ်းသာမျိုးကိုခံစားရအောင်ဆိုအနဝိသသုခအပြစ်ကင်းတဲ့ချမ်းသာမျိုးကိုခံစား happiness or innocence ခေါ် happiness or innocence အပြစ်ကင်းတဲ့ချမ်းသာဘာမှအပြစ်လုံးမထားတဲ့ပုဂ္ဂိုလ်ချမ်းသာကိုကျင့်သီလပြည့်စုံသည့်အတွက်ကြောင့်နော်အနဝိသသုခကိုခံစားပြီးတဲ့အခါကျတော့ ตีละကိုပို့ပြီးတော့လုံကြုံမှုအတွက်မျက်စိနာနာလျာကာယမနာတွေကနေပြီးတော့ကိလေသာတွေလွှမ်းမိုးမခံရအောင်တတိနဲ့ထိန်းဆုံးတယ်အိန္ဒိယတံဝရလို့ခေါ်တယ်
eri eneria tangora kodanama agudori mepiao tencho lare kama apia tika tuka kili dari ne yoshe mu mesive ne tedesa sechana muri tilaga kune kune kaya gane wosika kune nokuwe teina pide eneria tangora yaude ka siku taina dekuya teinare. ထိုင်လာသည့်အတွက်ကြောင့်ဒီချမ်းသာဒုက္ခအပြတ်ဒေကဒုက္ခလို့ကိလေသာတွေနဲ့ရောထွေးခြင်းမရှိတဲ့ခုနကအနဝိသဒုက္ခတွေပို့ပြီးတော့ကောင်းတဲ့အပြတ်ဒေကဒုက္ခကိုခံစားရတယ်။အဲ့ဒီနောက်မှာသွားရလာရစာရတောက်တာနေရထိုင်တာတွေကစပြီးတတိတံစင်ညမိုင်းဖုနဲ့စင်ကွန်ပရီဟင်းရှင်းအဲ့ဒီနှစ်ခုလေ့ကျင့်တတိထားရ ปัญญาอสัญญ์เตียถ่าเรเอรกูเล่จิ่นไล่เดอะคาจารอดิอมาลุ่มมุเรียะไม่ရှိတော့เอรลุวะนี่ပြီးတော့ရှိတာလေးเนี่ยจิ่นတ်တယ်ตันทุฏฐิเอรี่အခြေနေလေးရဟာရဟန်းတော်တွေတောထဲမှာตั้วပြီးတရားจิ่นမှုအတွက်လုံလောက်တဲ့အခြေနေသီလရှိတယ်ဣန္ဒြေယသံဃာရှိတယ် ဒီတတိတမဇ္ဇညာနဲ့ပြေဆုံးနေရှိတာလေးနဲ့ရောင်ရဲတယ်ဆိုတာအဲ့ဒါကနေပြီးတော့တမာတိတရားကိုဆက်လက်ထူထောင်နေတောရကြောင်းကိုချင့်ကတ်တယ်စိတ်ငြိမ်နေနေရသွားပြီးတမာတိကိုထူထောင်ပြီးတော့ရှင်နေမှရှိတယ်ကာမိဆန္ဒပြဘာရစတဲ့နိဝရဏတွေလောဘတွေဒေါသတွေမဖြစ်ရအောင်စိတ်ကိုထင်းချုံတဲ့အလေးချင်း စေရဲ့အညစ်အကြေးတွေကိုတွန်းလှန်ဖယ်ရှားတဲ့အကျင့်ကိုကျင့်ကျင့်ရရနေပြီးတော့နောက်ဖယ်ရောက်သွားတော့ဆိုပထမဇံရပထမဇံရသွားတယ်အဲပထမဇံရတဲ့အခါကျတော့ခုနပထမဇံကျင့်နေတာပထမဇံရဲ့အခြေအနေကိုကိုယ်တိုင်ရပြီဆိုရင်စင်ချေရာတစ်ခုတွေ့တာနဲ့တူတူပဲသို့သောစင်ကြီးမတွေ့သေးဘူးစင်ချေရာစတွေ့ပြီပေါ့ ဒုတိယဇံရတယ်တတိယဇံရတယ်သုတ္တဇံရတယ်အဲ့ဒီကနေပြီးတော့ဘိညာဉ်တွေရတယ်ရတဲ့အခါကျတော့မြတ်စွာဘုရားတိဝေယအကြောင်းတရားတွေကပို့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 ပြီးတော့နေလာတယ်တမထချက်စင်ကျင့်လို့အောင်မြင်လာတဲ့တမထီစွမ်းအားနဲ့မြတ်စွာဘုရားရဲ့အရေးချင်းတွေပို့ပြီးတော့သိလာတယ်အဲ့ဒီကနေတရားဓမ္မကျင့်လိုက်တာဝိပဿနာတရားကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီး နောက်ဆုံးမှရဟန္တာဖြစ်သွားပြီဆိုတဲ့အခါကျတော့မှစင်ကြီးတွေ့တော်တာပဲအဲ့ကြရင်တော့သူ့ရဲ့ယုံကြည်ချက်တတ်မှတ်ချက်ဟာပြောင်းလဲခြင်းမရှိတော့ဘူးဒါဘုရားအစ်ဖဲဆိုတော့လက်ခံတယ်ဒီလိုမြတ်စွာဘုရားအကျင့်ချုပ်ဟောလိုက်တာเนาะအဲ့ဒါဆုလာဟတိပရောဘမသုတ်အကျင့်ချုပ်ပြီးတော့ပြောတာပဲဖြစ်တယ်အဲ့ဒီလိုမြတ်စွာဘုရားကဒီလို ရှင်နဲ့နှလုံးထဲမှာကိလေသာအာသွားတွေအကုန်ဖယ်ရှားနိုင်တဲ့ရတ္တမေရတ္တဖို့ရပြီဆိုတဲ့အခါကျတော့မှဖရာအစ်အမှန်ကိုဆုံးဖြတ်ပြီးတော့တွေးနိုင်တာဖြစ်တယ်ဆိုတော့ဘုန်းကြီးတို့တွေကဖရာကိုခံမှန်းပြီးစင်ချေရလေးနဲ့ဂျင်နတ်နေရတယ်တဘောယန္တာမဖြစ်မချင်းဖရာအစ်စ်လို့နောက်ဆုံးမှာဒီဘဝသာဖရာကိုယုံကြည်ပေမဲ့ဘုရားဝသာဖြစ်လို့နောက်ဘဝကျတော့ဒီဖရာယုံကြည်မှယုံမှာလေ ပြောင်းလဲသွားနိုင်သေးတယ်ဒါကြောင့်မို့စင်ချေရကိုသာကြည့်ပြီးတော့စင်ကိုခံမှန်းပြီးတော့ပြောကြနေတဲ့အဆင့်ကနေလွတ်မြောက်သွားအောင်ဝိပဿနာတရားကျင့်ကြံကြိုးကိုအထောက်ချင်းဖြင့်ရတ္တမေရတ္တဖို့ဆိုတဲ့တရားဓမ္မကိုကျင့်ကြံကြိုးကိုအထောက်လိုက်မှဒါအဆင့်အစ်အကောင်စင်ကောင်ကြီးကိုမြင်ပြီးတော့မှ အလွန်ကြီးတဲ့ဆင်ကြီးပါလားလို့ဆိုတာဆုံးဖြတ်ချက်ချနိုင်မှာဖြစ်တယ်လို့ယသော်ပြဟောခဲ့တာဖြစ်တယ်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့ဟတိဗုဒ္ဓဥပမာ၃မှာလာရှိတဲ့အတိုင်းเนาะဖရာအစ်စ်တွေ့ရခြေရခံခြင်းဆိုဒီမှာရှေးဥစွာသီလအကျင့်သီလအကျင့်ကနေပြီးတမာတိအကျင့်တမာတိအကျင့်ပြီးတဲ့အခါဝိပဿနာအကျင့် အဲ့ဒီလိုဝိပဿနာအကျင့်ကိုကျင့်ပြီးရတ္တမေရတ္တဖို့ဆက်ရောက်မှသာလျှင်ခြေရခံပြီးတော့ဆင်အစစ်ကိုတွေ့ပြီးမှန်ကန်တဲ့ဆုံးဖြတ်ချက်ကိုချနိုင်မှဖြစ်တယ်ဆိုတာကိုစီကိုစီမှတ်သားထားပြီး
ดูดิรันเตเมรันโพยาติทิยังจัญจันจุโกปวามะอัธุจายามะဖြစ်တယ်လို့ကိုယ်စီကိုယ်စီတတိထားအကျိုးစားအားထုတ်နိုင်ကြပါစေကုန်တည်းသာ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 မေတ္တာပို့ရအောင်တတဝမြာစွာတတဝမြာစွာဤယံကွာဤယံကွာချမ်းသာကြပါစေ อันตวะมยาสวาอันตวะมยาสวาเอยังกวาเอยังกวาฉันทาจะบาสิฉันทาจะบาสิมิตรายิจังมิตรายิจังโกงาภังโกงาภังเอยังจะบาสิเอยังจะบาสิมิตรายิจังมิตรายิจังโกงาภัง ยัญญะบาสิยัญญะบาสิเตสิจัมมาเตสิจัมมาสิจันตาสิจันตาโลยะสันดะปิบาสิโลยะสันดะปิบาสิเตสิจัมมาเตสิจัมมาสิจันตาสิจันตาโลยะสันดะปิบาสิ Tamodaram biwetawana vidha tavi tamuhadda Asramara titibhavo nevanam yantu taro Tamodaram lovadvata moha saitaukimyao jiyetaya sego Biwetawavanta shrimpya taujaya najaya gondoja Vidha tavi pusanya naukileta sayata hudamyarudhi ตมุหะตะเป็นจาเวตรยีมะตินตะเกตุกินสินล้วนเปี่ยวเปิเมยอองเปเผาะอกุณีขอนดูซึซึมะตุยผิดจะบาสิกุนตรีอาสรามรังโอจินแลกว่านาจินแลกินติจินแลสินทะโดติติวังกิริตาหูภูกะเถ็งกินญิยาอสิผิดเปถะโดนิพพานังนิพพานหูขออิมุโรโต ตารอเตยเจกเกสิกังวิญญาตุรสินญาตุติยันตุปารมีอสินสินญิเนญิญิมะเล่นบงเตไสยอดอมูจะบาสิกุนตรีปะมุขะจุเสียรอชินตุญะเปีย လူတိုင်းမှုခန္ဓာပြုလုပ်ခွင့်ပြုပါရန်ဘုရားတပည့်တော်ရိုသေးစွာလျှောက်ထားပါသည်ဆရာတော်ရှင်သူမြတ်ဗျာယနေ့ညဓမ္မဒါနကုသိုလ်ရှင်ဖြစ်တဲ့နှစ်ဖက်သောမိဘများနဲ့ကိုမမများဟုအမှုထားပြီးသူတို့မှမနီဇောတာတရာဦးအောင်နိုင်ဆွေတိရိသူမသင်္ကေတော်မြင့်မြင့်နွယ်သားမောင်ဟိန်းသူမောင်ငိမ့်ခန့်ကျော်တိရိရွှေစင်စိန်ရွှေရနာဆိုင်မိသားစုတို့မှသင်္ကန်းဆက်ကလူတိုင်းရန်ဖိတ်ခေါ်ပါရယ် Taruh khoso jawa kemya. Selebi bisi miu dong cheng wu saka lulai yang pia bare. Taruh khoso jawa kemya. Selebi Dhammabuddha Lurongwe Teng Aze Saga Lurayan Phyabhare Taru Khoso Jawa Kamiya Selebi Pamokhajo Siyaro Phyajiye Mizima Paribara Sena Paribadi Yeda Sanjauno Salo Yandwe Dharmaje Lurongwe Teinase Saga Lurayan Phyabhare Teinaya Saga Lurayan Phyabhare Neya Neya Wa Taru Khoso Jawa Kamiya
Sarabi Dodayan Dami Tiri Shuzin Sain Shuyin Azayin Shubhring Siyamayama Dhamma Buddha Lurongwe Ngadengja Saka Lurayan Paiko Abare Taru Kho Sojawa Kamiya Selebi, Dodayan Dami, Diri Shuzin, Sain Shuyin Azai, Mildami, Yongwen Amyama, Dhamma Buddha Lulongwe, Adanya Saka Lulayan, Peko Abare. Taru Kho Sojawa, Kamiya. Ukamauton, Dodin Dinti, Tiri Shuzin Shuzai Midaduruma Dhamma Buddha Lurongwe Ngadeng Saka Lurayan Paiko Abare Kamiya Taru Kho Sojawa Kamiya Sarabhi Unyoe Doji Yen Dadabimya Mieda Sain Shuyen Nazai Midaduruma Tengan duizong ne du Dhamma Buddha Lurongwe Ngadengja Saka Lurayan Paiko Abare Taru Kho Sojawa Kamiya Taru Kho Sojawa Kamiya Sarabhi Govinti Machocho Ma Khan Shuzin Shuzai Midaduruma Dhamma Buddha Lurongwe Tadengja Saka Lurayan Paiko Abare Taru Kho Sojawa Kamiya Sarabhi Udinwinto Nyonyo Nyonyo Lagong Sudoma Dhamma Buddha Lurongwe Tadengja Saka Lurayan Paiko Abare Dala. Selebi Taru Kho Sojawa Kamiya Selebi Nape Miba Miyawu Yezu Mutayu Ujo Sonai Do Lala Mau Lala Tezai Midazu Ruma Dhamma Buddha Lurongwe Tadengja Saka Lurayan Paiko Abare Taru Kho Sojawa Kamiya Selebi Umodu Ya Doi Khai Midazu Ruma Dhamma Buddha Lurongwe Tadeng Nga Dongja Saka Lurayan Paiko Abare Taru Kho Sojawa Kamiya Selebi Uchonji, Dochocho San, Miliango Sain Shuyen Azai Midazu Roma, Dhamma Buddha Lurongwe Tadengja Saka Lurayan, Paiko Abare. Taru Kho Sojawa Kamiya. Selebi Miyakamu Bangsu Lo Lurangwe Piede, Sedei Ngadang Chao Tao, Niyang Azai Jagu Saka Lurayan Phyabare Taru Kho Sojawa Kamiya Luramu Khanna Bizong Mahi Siyaro Shintumya Phya Sojamaka Simpaya Yarvido Dodi
Dhamma adinya. Yashima dale. Nibban chanda go. Yama bhyunai bhado jau. Dhamma adinya. Yashi diyam. Sidanya leye. Dhamma dabe. Jimba, Yulu Jayui, Amida Dana, Dhamma Dana, Daya Alurogo, Vidu Jabago I, Yadom Yako, Yudhili Miaswa, Mama Dada, Ayun Thaleye, Aja Aja Bagoi, Yado Miyako, Dadaba Wutu, Suzurupshe, Udoja Bagoi, Jani Yaku, Atu Pyulu Jaya Do, Daya Hoya Jin, Dhamma Didana, Daya Naya Jin, Dhamma Tawana, Daya Dogu, Pilu Ya Jin, Dhamma Dana, Daya Dogu, Puzo Ya Jin, Dhamma Puja, Kudu Sirna, Sabya Dodi, Dukha Khade, Sonye Yama, Yanivai, Ajahn Thapa, Shibha Zeta, Shibhaya, Ikamui, Apova Gago, Ami Epa, Apo Epa, Siyadma Masavi, Kavadu Kavada, Dunap Yama, Nadawa Mya Dua, Mya Mya, Vinga Vago Yi, Kudu Amya, Kozi Yaja Goni Pshimi, Kose Nepsha, Chanda Jati, Shija Vaze Gondari, Ah!
sin.